နောင်ရဲအတွက်စိတ်အေးရအောင်ဝင်ငွေစုဆောင်းတဲ့အခါတင်းနဲ့တင်းမိသားစုလုံခြုံစိတ်ချရေးအတွက်တင်မိနေတဲ့အရာကဘာများဖြစ်မလဲ။တင်းကိုအချိန်နဲ့အမျှဒုက္ခပေးနိုင်တဲ့တင်းရဲ့ကျန်းမာရေးပဲဖြစ်ပါရဲ့။ရုပ်တရက်ကျန်းမာရေးပြဿနာတွေကိုဝင်ရောက်လာတဲ့အခါဆုံးရှုံးနှင်နာမှုတွေမဖြစ်ရအောင်ကာကွယ်ပေးနိုင်မှုကျမတို့ရန်အာမခံမှတာဝန်ယူဆောင်ရွက်ပေးခြင်းပါရဲ့။တင်နောင်ရေးအတွက်စူဆောင်းသလိုတင့်မိသားစုကျန်းမာရေးအတွက်တလဝင်ငွေရဲ့300ခိုင်နှုန်းလောက်ကိုစူဆောင်းလိုက်ပါ။တင်းနဲ့တင့်မိသားစုရဲ့ကျန်းမာပျော်ရွှင်လုံခြုံသောနေ့ရက်များအတွက်ရန်အာမခံရဲ့ကျန်းမာရေးအာမခံရယူထားခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ် 399-0043316-1 399-0043313 တို့ကိုအခုပဲဆက်သွယ်နိုင်ပါပြီ။